မင်္ဂလာပါရှင်ဧပြီလ9ရက်တနင်္ဂနွေနေ့ရရန်ကုန်တွင်သတင်းစုံလင်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တင်ဆက်ပေးမယ့်သတင်းချောင်းကတော့တကုံမြို့နယ်ပြည်သူ့ရင်မြင့်တွင်မြမရူရအတာတကြံပွဲတော်စီကားတိုက်မြင့်စွာကျင်းပရေးဆောင်ရွက်တဲ့သတင်းဖြစ်ပါတယ်ရန်ကုန်တိုင်းဒေသကြီးကြောက်တရခရိုင်တကုံမြို့နယ်ပြည်အရှိရက်ွက်ပြည်လန်းပြည်သူ့ရင်မြင့်ရှိရန်ကုန်တိုင်းဒေသကြီးမဟာတကြံရေကစားမန်တအား Riot Apex မှကြီးမှုပြီးဝင်ကြီးအခမဲ့ဖြင့်မြမတက္ကရီ1348ခုနှစ်မြမယူရအတာတကြံပွဲတော်ကိုအရင်နှစ်များနဲ့မတူစီကားတိုက်မြင့်စွာကျင်းပသွားရန်စီစဉ်ဆောင်ရွက်ရရှိတယ်လို့သိရပါတယ်။တကြံပွဲတော်ရက်များတွင်နေ့စဉ်နံနက်9နာရီမှည10နာရီအထိရေပတ်မန်းတပ်များတွင်ရေကစားခြင်းများအပြင်ဖျော်ဖြေရေးစီစဉ်များနဲ့လမ်းလျှောက်တကြံပြုလုပ်ခါတကြံမုံမျိုးစုံတည်တည်ဖျော်ရေးအေးစတုတီတာစတဲ့ကျွေးမှုအစီအစဉ်များဖြင့်စီကားတိုက်မြင့်စွာကျင်းပဆောင်ရွက်သွားမှာဖြစ်ပါတယ်။မြမရူရအတာတကြံပွဲတော်ကိုပုံမှုထူးခြားကောင်းမွန်နဲ့အမြင့်သည့်အသွေးတင်များဖြင့်ပြည်သူများအေးချမ်းပျော်ရွှင်စွာရေပတ်ကစားနိုင်ရန်ပြင်ဆင်ဆောင်ရွက်လျက်ရှိတယ်လို့သိရပါတယ်။ဒါအပြင်အတာတကြံပွဲတော်ကာလအတွင်းတကြံရင်းဖွဲ့များတပင်းနိုင်ကာများဖျော်ဖြေရေးစီစဉ်များဖြင့်လည်းပါဝင်ကပြဖျော်ဖြေသွားမှာဖြစ်တယ်လို့သတင်းရရှိပါရှင်။ဒီသတင်းကိုတော့ကြည်စေတော်ကပေးပို့ထားတာပါ။ဆက်လက်တင်ဆက်ပေးမှာကတော့ဗိုလ်တထောင်မြို့နယ်တွင်တကြံပွဲတော်စီကားတိုက်မြင့်စွာကျင်းပမယ်ဆိုတဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးဗိုလ်တထောင်မြို့နယ်မဟာဗန္ဓုလလမ်းနယ်ပုဂလိစီလမ်းတောင်တွင်1384ခုနှစ်မဟာတကြံပွဲတော်စီကားတိုက်မြင့်စွာကျင်းပနိုင်ရေးအတွက်ဧပြီလ10ရက်နေ့ကစတင်ကမြို့နယ်မန်တဲဆက်လုပ်လျက်ရှိပြီးလုံခြုံရေးအတွက်စနစ်တကျစီမံဆောင်ရွက်လျက်ရှိတယ်လို့သိရပါတယ်။ဒါ့အပြင်ဖျော်ဖြေရေးရင်းဖွဲ့များကလည်းအဆိုပါမန်တဲ့တွင်ရေပက်ခံလာရောက်သူများကိုတကြံရင်းကများဖြင့်တိစုကပြဖျော်ဖြေသွားမှာဖြစ်ကြောင်းအလှရှင်များကလည်းတကြံစားစာများနဲ့ကုသပြုကြမယ့်အစီအစဉ်တွေလည်းပါရှိကြောင်းသိရပါတယ်ရှင်။ဒီသတင်းကိုတော့မောင်အေးချမ်းကပေးပို့ထားတာပဲဖြစ်ပါတယ်။ထပ်မံတင်ဆက်ပေးမှာကတော့ပြည်သူများတောက်သုံးရေအခက်အခဲမဖြစ်ပေါ်စေရန်အတွက်ရေများသွားရောက်လှူဒန်းတဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးတကုံမြို့တည်အရှိပိုင်းမြို့နယ်တွင်ရက်ွက်နေပြည်သူများနေရာဒီကာလတောက်သုံးရေအခက်အခဲမဖြစ်ပေါ်စေရန်အတွက်မြို့နယ်မိသက်ဦးစီးဌာနရဲ့စီစဉ်မှုဖြင့်တောက်သုံးရေများသွားရောက်လှူဒန်းခြင်းကိုအမှတ်၈ရက်ွက်ခန့်ကော်လန်းဗီရာလန်းနဲ့အမှတ်9ရက်ွက်မင်းတက်လန်းတို့မှာဧပြီ9ရက်ညနေပိုင်းကသွားရောက်ဆောင်ရွက်ကြတယ်လို့သိရပါတယ်။အစိုးရရက်ွက်နေပြည်သူများထံတောက်သုံးရည်များသွားရောက်လှူဒန်းပေးရမှာတကုံမြို့တိအရှိပိုင်းမြို့နယ်မိသက်ဦးစီးဌာနဦးစီးအရာရှိဦးမျိုးမြင့်အောင်ရဲ့ကြီးကြပ်မှုဖြင့်ဒုတိယဦးစီးမှုဦးနိုင်ဝေထိုင်နှင့်တပ်ဖွဲ့ဝင်များသက်ဆိုင်ရာရက်ွက်အုပ်ချုပ်ရေးမှုများပူးပေါင်းပါဝင်ပြီးမြို့နယ်မိသက်ဦးစီးဌာနတောင်ဖန်းရေတဲရင်ဖြင့်ရေကာလန်300နေရာအားဖြန့်ဝေလှူဒန်းကြောင်းသတင်းရရှိပါရဲ့ရှင်။ဒီသတင်းကိုတော့ဝင်းအီမွန်ကပေးပို့ထားတာပဲဖြစ်ပါတယ်။နောက်ဆုံးတင်ဆက်ပေးချင်တာကတော့တကုံမြို့တိအရှိပိုင်းမြို့နယ်တွင်မိုင်းအကြောင်းအသိပညာပေးဟောပြောတဲ့တဲ့တင်ဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးတကုံမြို့တိအရှိပိုင်းမြို့နယ်မှာအများပြည်သူများဘေးအန္တရာယ်ကင်းရှင်းလုံခြုံစေရန်ရည်ရွယ်ပြီးမိုင်းအသိမိုင်းတရီအသိပညာပေးဟောပြောမှုကိုမြို့နယ်ထူထူအုပ်ချုပ်ရေးဦးစီးဌာနအစည်းအဝေးခန်းမမှာဧပြီ10ရက်နေ့နဲ့10နာရီကပြုလုပ်တယ်လို့သိရပါတယ်။ရှေးဦးစွာမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့မှဥက္ကဋ္ဌဦးမျိုးသူကမိုင်းအသိတရရှိစေရေးအဖွဲ့မှစကားပြောကြပြီးအမှတ်905စစ်မြေပြင်အင်ဂျင်နီယာတက်ရင်မှဒုအရာခံဘိုးကျော်နိုင်ကမြမနှစ်တက်ကူတကြံကာလအတွင်းအများပြည်သူများဘေးအန္တရာယ်ကင်းရှင်းနိုင်ရေးအတွက်မိုင်းအသိမိုင်းတရဖြင့်ဆောင်ရွက်တက်စီရန်မိုင်းနှင့်ဘုံခွဲခြားတက်စီရန်မိုင်းမျိုးစားလိုက်အန္တရာယ်ရှိပုံများမိုင်းများကိုအန္တရာယ်ကင်းရှင်းစွာကင်တွယ်တက်စီရန်မိုင်းများတွင်ပါဝင်သောရန်မျိုးစားများစသည်တို့ကိုရှင်းလင်းပြောကြားကမိုင်းပြုတ်လောက်ရမှာအသုံးပြုတဲ့ပစ္စည်းများကိုခင်းကျင်းပြသရှင်းလင်းကြောင်းသိရပါတယ်။အဆိုပါအသိပညာပေးဆောင်ရွက်ရသူမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့မှဥက္ကဋ္ဌဦးမျိုးသူနှင့်အဖွဲ့ဝင်များမြို့နယ်မိသက်တပ်ဖွဲ့ဝင်များစီပင်ဝန်ထမ်းများနှင့်ရက်ွက်ကြေးရွာအုပ်ချုပ်ရေးမှူးများတက်ရောက်ကြတယ်လို့သိရပါတယ်ရှင်။ဒီသတင်းကိုတော့ဇွဲမင်းထက်ကပေးပို့ထားတာပါ။